မော်နဲ့ကရင်ပြည်နယ်မှာရေရိုစီမံကိန်းဖြင့်တပ်မွေးမှုအတတ်ပညာသင်တန်းပေးသွားချိန်မှာတော့မြန်မာလူငယ်တထောင်ကျော်အတွက်အလောက်ကိုင်းဖန်တီးပေးနိုင်ခဲ့တယ်လို့ဆွစ်ဇာလန်သံအမတ်ကပြောပါတယ် Central for Vocational Training here in Myanmar has already trained over 1000 young Myanmar people. ငယ်ရွယ်တဲ့မြန်မာလူသားတထောင်ကျော်ကိုအသက်မွေးမှုအတတ်ပညာနဲ့ပတ်သက်ပြီးလေ့ကျင့်သင်ကြားပေးပြီးပါပြီ။ဒီလူတွေကအခုဆိုရင်အလုပ်တွေကောင်းကောင်းရနေပါပြီ။လာစာတွေလည်းတိုးနေပြီ။ကျွန်တော်တို့အတွက်ဒါကလက်တွေမှာအလုပ်ဖြစ်တယ်ဆိုတဲ့သက်သေပါပဲ။မိုးနဲ့ကင်းပြည်နယ်မှာဆိုရင်2လ3လလောက်ကြာတဲ့အသက်မွေးမှုအတတ်ပညာတွေသင်တန်းပေးနေတယ်။အရင်တုန်းကအလုပ်မရှိတဲ့သူတွေအခုတော့အလုပ်ကံတွေရသွားပါပြီ။တချို့ဆိုရင်သူတို့ကိုယ်ပိုင်ကုမ္ပဏီလေးတွေတောင်ထောင်ထားပါတယ်။ဂျာရီကိုဆက်လုပ်ဖို့ကတော့မြန်မာလူထုနဲ့အစိုးရလက်ထဲမှာပဲရှိတော့တာပါ။ဆွစ်ဇာလန်နိုင်ငံချမ်းသာရခြင်းဟာတပ်မွေးမှုအတတ်ပညာကြောင့်ဖြစ်ပြီးဒီကနေဝင်ငွေနဲ့လမ်းစာကောင်းကောင်းရတာကြောင့်လို့မြန်မာပြည်သူလူထုကိုသတင်းစကားပားလိုက်ပါသေးတယ်။ Switzerland we have less than 30% of the youth which goes to university. မြန်မာလူထုကိုကျွန်တော်ပြောချင်တာကတော့ဆွစ်ဇာလန်နိုင်ငံမှာလူငယ်30ရာခိုင်နှုန်းအောက်ကပဲတက်သူတက်ကြတာပါ။ဒါပေမဲ့ဆွစ်ဇာလန်နိုင်ငံကကမ္ဘာပေါ်မှာအချမ်းသာဆုံးနိုင်ငံပဲလေ။အလုံးမရှိတဲ့လူငယ်အရေအတွက်လည်းအများဆုံးနိုင်ငံဖြစ်ခဲ့တယ်။ဒါပေမဲ့လူငယ်80ရာခိုင်နှုန်းကျော်ကတော့အသက်မွေးမှုအတတ်ပညာကြောင့်ကိုသွားခဲ့ကြတယ်။ဒါကြောင့်လည်းချမ်းသာသွားကြတာ။ဒါကဘာကိုဆိုလို့လဲဆိုတော့အသက်မွေးမှုအတတ်ပညာကနေဝင်ငွေကြီးကောင်းကောင်းရမယ်၊အလုပ်ကံကောင်းမယ်၊လစာတွေကောင်းကောင်းရမယ်။နောက်လူတွေလည်းဒီတိုင်းပဲအဲ့ဒီနောက်ကိုလိုက်လာကြမှာပါ။ဒါကကျွန်တော်မြန်မာပြည်ကလူတွေကိုပြောချင်တဲ့အရေးကြီးတဲ့အချက်ပါပဲ။ဆွစ်ဇာလန်တန်ယုံအနေနဲ့မန္တလေးပသိမ်မော်လမြိုင်စတဲ့မြို့တွေကလူငယ်တွေဆရာဆရာမတွေကျောင်းသားကျောင်းသူတွေအတွက်ရုတ်ရှုအနေနဲ့တွားရောက်ရှင်းပြခဲ့ပြီးပါပြီ။တန်မွေးပညာကိုဒုတိယဦးစားပေးအဖြစ်မရွေးချယ်စေခြင်းကြောင့်ဘွဲမရရင်လူရမဝင်ဘူးဆိုတဲ့စိတ်ကိုလည်းပြင်ပြီးအလောက်ကန်ရရှိဖို့ဦးစားပေးဖို့တိုက်တွန်းလိုက်သူကတော့ဦးဝင်းမော်ထွန်းပါတော်တော်စမှာဒီတမိုးပညာရေးကိုဒီလူငယ်တွေနဲ့မိဘတွေမျက်စိတမ်းမှာဒီ second choice ပေါ့နော်ပူဇာမပေးဘူးကိုလိုချင်တာမရမှတင်မယ်ဆိုရဲဟာဖြစ်နောက်ဘွဲမရရင်လူရမှုမှုဆိုရဲစိတ်ဖြစ်အဲ့ဒီစိတ်တွေပြန်ရမှာခုနဟိုဆွစ်ဇာလန်မှာတက္ကသိုလ်ပညာတဲ့သူတွေအောင်မြင်တယ်လို့ပြောတယ်ဆိုတော့အဲ့ဒီပုံစံလဲဟိုအလုပ်ရမယ်ပြီးရင်ခုနကျွန်တော်ပြောရတဲ့ချက်ပေါ့အလုပ်ကံရရှိမှုပူဇော်ပေးရမယ်ပြီးရင်လုပ်ငန်းရှင်တွေလူတာရမယ်ဆိုတော့ဒီနှစ်ခုရရင်ပဲလူတွေကခုနပတ်စက်ရှင်အထင်အမြင်ပြောင်းသွားမယ်လို့ကျွန်တော်ယုံကြည်ပါတယ်ဆိုတော့အဲ့လိုအပြောင်းလာလာနဲ့အမျှတနည်းတနည်းတိုးပြီးဆောင်ရွက်သွားမှာပါတမွေးအတက်ပညာဟာတကယ့်လက်တွေမှာအောင်မြင်တဲ့အကြောင်းရောရင်ရင်အေးကအခုလိုပြောပါတယ်။ကျောင်းဆောက်ဖွင့်ခဲ့တဲ့2002ဒီဇင်ဘာကနေယခုချိန်အထိဆိုလို့ရှိရင် graduate တွေကထောင်ကျော်ရှိပြီ။ market analysis နေနဲ့ document အနေနဲ့နှစ်နှစ်တခါပြန်ပြီးတော့မှတို့ရဲ့ employment နေအခြေအနေကောင်းသလားပေါ့ employment မှာ improvement salary ရှိသလားပေါ့တို့ရဲ့ professional skills တွေတက်သလားပေါ့ပြန်လှုပ်တိုင်းမှာလေဒီ more than 90% လောက်ကဒီကျောင်းကနေပြီးသွားပြီးတော့ vocational training school ကနေ3နှစ်စာရွေးရောလက်တွေရောတင်သွားပြီးတဲ့လူငယ်လေးတွေက junior professionals လို့ခေါ်တဲ့ကျွမ်းကျင်ပညာရှင်လူငယ်ပညာရှင်တွေဖြစ်နေတာကိုတွေ့ရတယ်